จนดีนี่ก็เยียร์ยาลิตคู่ไม่สุดกุมยาวไปเดียชีบาร์เอทั้งแต่ในเมื่อจันทร์วิจิเนี่ยปัตตาเดเยียร์ยาลิเว็บชีบาร์เขมยาดีนี่ก็วิวเยียร์ยาลิตคู่ยาวไปเว็บชีบาร์เขมยาเอออารมณ์ไม่ละวันเนาะจันทร์ดีนี่ก็รอทางวิจิเนี่ยปัตตาเดเยียร์ยาลิตคู่ทางไม่สุดกุจันทร์ยาวไปเดียจันทร์ชีบาร์เอทางยันเลทุยาบีรมายันเลสิมพีเดเยียร์ยาลิตคู่พีเดจันทร์กูรันเลทเยียร์ยาลิกูทางแซนโลบีดัวบีจันทร์ลงเอว่ามันนี่ตันนี่ก็ที่เนี่ยကျွန်တော်တို့35ရက်နေ့14ရက်နေ့လောက်ကတည်းက14ရက်နေ့လောက်ကကျွန်တော်ဘာလုပ်ခဲ့လဲဆိုတော့ရေဒီယာလေးတစ်ခုလုပ်ခဲ့တာရှိတယ်ဆိုတော့ဒီကျွန်တော်ရှေ့မပြထားတဲ့ရေဒီယာလေးပေါ့နော်ဒီရေဒီယာလေးတစ်ခုကျွန်တော်မှလည်းကျွန်တော်ရေဒီယာလေးကိုစမ်းကြည့်တာပါဒီရေဒီယာအဆင်ပြေလားမပြေလားပေါ့နော်ကျွန်တော်ကအဲ့လိုများအများတန်းရေဒီယာလေးပြောမယ်ဆိုလို့ရှိရင်အဲ့လိုကိုကိုရိုင်းစမ်းတက်ပြီးတော့မှလေ့လာကြည့်တယ်အဲဒီရေဒီယာလေးကိုကိုကိုရိုင်းစမ်းလုပ်ကြည့်ဆိုတော့အဆင်ပြေပြီဆိုမှမိတ်ဆွေကိုကျွန်တော်ကပြောပြပေးတာအဲ့ဆိုတော့ကျွန်တော်ဒီရေဒီယာလေးကိုမိတ်ဆွေတို့မပြောခင်မှာလေကျွန်တော်ကိုရိုင်းဒီရေဒီယာလေးကိုလုတ်ခဲ့ဘူးတယ်ကျွန်တော်14ရက်နေ့ကဖြစ်မှတင်တယ်14ရက်နေ့က15ရက်နေ့လားမသိဘူး14ရက်နေ့ကဖြစ်လောက်မယ်ကျွန်တော်ရေဒီယာလေးတစ်ချက်လုတ်ခဲ့တာရှိတယ်ဒီရေဒီယာလေးလုတ်ခဲ့တာဒီရေဒီယာလေးလုတ်ခဲ့တာဆိုတော့အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော်အခုတလောပါဗျာခီးတွေသွားနေတာဆိုတော့ဟိုဘက်ပကံတွေရောသွားပစ်တယ်ဟိုဘက်ဒီဘက်အဲ့လိုမျိုးလေးတွေခီးတွေပါသွားပစ်တာဆိုတော့လက်ထဲမှာပတ်စံမရှိဘူးအရှိရဲ့ပတ်စံလေးတွေထုတ်သုံးနေရတဲ့ပုံစံမျိုးပေါ့နော်ဆိုတော့လက်ထဲမှာလည်းနည်းနည်းပတ်စံလည်းသုံးနေရလေးကမရှိနေဘူးမရှိတော့ကျွန်တော်အနေနဲ့ကလည်းပြီးတော့ဒီငွေဝင်ရေဒီယာလေးတွေကလည်းမိတ်ဆွေကိုကျွန်တော်ပြောပြနေကြဗျာအဲ့ဒါမပြောရသေးဘူးအဲ့ဒါနဲ့ငါငွေဝင်ရေဒီယာလေးစမ်းကြည့်မယ်ဆိုပြီးမှကျွန်တော်စမ်းကြည့်လိုက်တာစမ်းကြည့်လိုက်တော့ကျွန်တော်မနေ့တနေ့ကကျွန်တော်ဒီရေဒီယာလေးကိုလုတ်ဖြစ်သွားတယ်ဆိုတော့ဒီနေ့မှကျွန်တော်ထူးထူးခြားခြားအကြောင်းအရာလေးဒီစပြီးမှကြုံရတယ်ဒါကျွန်တော်ကိုယ်တိုင်ကြုံရတဲ့အကြောင်းအရာလေးကိုမိတ်ဆွေကိုအရင်ပြောပြတာနော်ဆိုတော့ဟိုအခုလက်တော့ဒီမှာကျွန်တော်ဒီမှာ300ပတ်စံနဲနေတာအသိမရှိဘူးဒါပေမဲ့ဒီနေ့ဘာဖြစ်လဲဆိုတော့ဒီနေ့ကျွန်တော်စီမှာရေဒီယာလိုက်တဲ့သူတွေများလာတာအဲ့လိုကျွန်တော်ဘာမှတော့ post တောင်ကျွန်တော်မတင်ဘူးနော် post တွေတောင်ကျွန်တော်မတင်ပြဘူးရေဒီယာလိုက်ပါလို့လည်းကျွန်တော်မပြောပြဘူးဒါပေမဲ့ဘယ်ကနေဘလို့လာအဲ့လိုမသိဘူးကျွန်တော်ဒီမှာဒီနေ့ရေဒီယာ10ခုကြော်ကြော်လောက်ကျွန်တော်လူ10ယောက်ကြော်ကြော်လောက်ပေါ့နော်ရေဒီယာလိုက်သွားတာရေဒီယာလိုက်သွားတာဆိုတော့ကျွန်တော်ပတ်စံရလိုက်တယ်ပေါ့ဗျာဒါကျွန်တော်ပို့ဝင်နေပြပြတာပတ်စံရလိုက်တယ်ဆိုတော့300လေးတွေနည်းလေးပေါ်လာတယ်ပေါ့ဗျာနော်ဒီအတွက်လည်းဒါရေဒီယာလေးလပိုင်းလာအဲ့ကြတဲ့အတွက်လည်းဒါကျေးဇူးလေးအများကြီးပဲတင်ပါတယ်အဲပြီးတော့ဒီရေဒီယာလေးလည်းကျွန်တော်ဒါလုတ်ထားတာပေါ့ဟဲ့လို့အဲဒီရေဒီယာလေးအဆင်ပြေသွားပြီတင်နေပေါ့အဲဒီလိုလေးတွေပေါ့နော်ဆိုတော့ကိုယ့်ဘက်နဲ့ကိုရေဒီယာလေးအရင်လုတ်ကြည့်တယ်ကျွန်တော်ကိုယ်တိုင်လည်းအဆင်ပြေလာတယ်အဲ့အတွက်ကြောင့်ကျွန်တော်မနှက်ဖြတ်မှဒီရေဒီယာလေးကိုပြောပြမလို့ဒါပေမဲ့မရတော့ပြောချင်တဲ့စိတ်ကဖြစ်နေပြီအဲဆိုတော့ကျွန်တော်ဒီနေ့ပဲကျွန်တော်ချက်ချင်းမီးလဲလာတာနဲ့ live လေးစလုပ်လိုက်တယ်ဆိုတော့ဒီရေဒီယာလေးမိတ်ဆွေကိုမျှော်ဝေပေးပါမယ်ခင်ဗျာဒီရေဒီယာလေးကိုလုတ်ဖို့အတွက်ဆိုလို့ရှိရင်ကအရင်ဆုံးကျွန်တော်မြေအိုးလေးလိုအပ်ပါမယ်ခင်ဗျာမြေအိုးလေးတို့လိုအပ်ပါမယ်ခင်ဗျာပြီးလို့ရှိရင်ဒီမှာအပေါ်မှာတပြည့်အညွန့်ခက်လေးတွေကျွန်တော်လိုအပ်ပါမယ်ခင်ဗျာတပြည့်အညွန့်ခက်လေးလိုအပ်ပါမယ်ခင်ဗျာဒါဒီတပြည့်ကကျွန်တော်မနေ့တနေ့ကလေးရောเนาะကျွန်တော်ဒီရေဒီယာလုတ်ဖို့အတွက်ဆိုမှာဝယ်ထားတဲ့ဒီဟိုပါပေါ့เนาะတပြည့်ပန်းကလေးဝယ်ထားတဲ့ဟာဒါပေမဲ့အခုထိကြည့်လိုက်ရေးစိန်ထားတာကျွန်တော်မညိုသေးဘူးခင်ဗျာအဲ့လိုမျိုးเนาะဆိုတော့တပြည့်ပန်းလေးအနှက်ငယ်လိုအပ်ပါတယ်ခင်ဗျာပြီးသွားတော့ကျွန်တော်တို့မြေအိုးလေးတိုးလိုအပ်တယ်ပေါ့เนาะမြေအိုးလေးတိုးလိုအပ်ပါတယ်ခင်ဗျာဆိုတော့မြေအိုးလေးလည်းရပြီမလေးကျွန်တော်ထိုးတယ်မြေအိုးလေးလည်းရပြီတပြည်ပန်းလေးလည်းရပြီဆိုရင်ရေဒီယာလေးကလုံးလို့ရပြီအဲ့လိုမျိုးเนาะဆိုတော့ဒါမိတ်ဆွေတို့ကိုလည်းဒါကျွန်တော်လူမျိုးအဆင်ပြေဖို့အတွက်ဒါကျွန်တော်ဖြစ်တဲ့အရာကိုကြွားတာမျိုးမဟုတ်ဘူးเนาะကျွန်တော်ပုံဝင်လေးပြပြတာကျွန်တော်ဟိုခီးတွေသွားတော့ပတ်စံကုန်တယ်ခင်ဗျာပတ်စံကုန်တော့300ပတ်စံမရှိဘူးမရှိတော့ကျွန်တော်ရေဒီယာလေးစမ်းလုပ်ကြည့်ရင်လည်းဒါဒီရေဒီယာလေးကိုကျွန်တော်တွေးခဲ့မိတာဆိုတော့အဆင်လည်းပြေတဲ့အတွက်ကြောင့်မိတ်ဆွေတို့ကိုကျွန်တော်မျှဝေပေးရပါခင်ဗျာမျှဝေပေးရပါနော်ကဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရေဒီယာလေးစပြောပြပါမယ်ရေဒီယာလေးတွေမှာကျွန်တော်ပြောဖို့အတွက်ကြံနေတာလေးရှိအဲ့ဒါဘာလဲဆိုတော့တဲပါခင်ဗျာအဲတဲဆိုတာကတော့ကျွန်တော်တို့ဒါကျွန်တော်ကတော့ဖုန်းကြီးရောက်နေတောင်းလာတာပေါ့နော်ကြက်ခက်တန်ဖရားထဲမှာကြက်ခက်တန်ဖရားထဲမှာတောင်းလာတာကျုံလာတာပေါ့နော်တဲရတော့ကြက်ခက်တန်ဖရားထဲမှာကျုံလာတာဆိုတော့ဒါကတော့ကျွန်တော်တဲပေါ့နော်တဲလေးနည်းနည်းလိုအပ်တယ်ဒီမှာတဲလေးဆိုတာဟိုတဲကိုပြောတာဟိုထုံးနေပါကြောက်နေနေဟိုမှွေတဲပေါ့နော်တဲလေးအနှင်းငယ်လိုအပ်ပါတယ်ခင်ဗျာပြီးရင်မလေးပြီးရင်ဒီမှာမြေအိုးလေးလိုအပ်ပါတယ်ခင်ဗျာပြီးတာနဲ့တပြေပန်းလေးလိုအပ်ပါတယ်ခင်ဗျာဆိုတော့တဲလေးလည်းရပြီမြေအိုးလေးလည်းရပြီတပြည်ပန်းလေးလည်းရပြီဆိုရင်ရေဒီယာလေးဆလုပ်လို့ရပါပြီရေဒီယာလေးဆလုပ်ဖို့တော့ကကြတော့ကျွန်တော်တို့ဒါညာခင်းအချိန်ခါလေးမှာပဲလုပ်ရမှာပါခင်ဗျာညာခင်း9နာရီဝင်းကျင်လောက်ပေါ့အဲဆိုတော့ကိုကိုရိုင်းကဒါမနှက်ဖြန်မှာရေဒီယာလုပ်ပြမယ်ဆိုလဲဒါမနှက်ဖြန်ကျွန်တော်တို့ဟိုညနေညာခင်း9နာရီဝင်းကျင်အချိန်ခါလောက်မှာကျွန်တော်တို့အရင်ဆုံးမြေအိုးလေးတိုးတဲ့ဟိုတဲလေးတွေထည့်ပြရပါမယ်ခင်ဗျာမြေအိုးတွေကိုတဲတွေထည့်လိုက်မယ်နော်မြေအိုးတွေကိုနော်ကျွန်တော်ကဒါရေဒီယာလုတ်ပြီးသားမိတ်ဆွေတို့ကိုကျွန်တော်ပြန်လုတ်ပြတယ်နော်မြေအိုးတွေကိုကျွန်တော်တဲလေးထည့်လိုက်မယ်ဟိုမှာမြေအိုးတွေကိုတဲလေးဆိုတာဒီမှာဟဲ့လေဒီလိုလေးပဲလောင်းထည့်လိုက်လို့မယ်နော်ဒီလိုလေးပဲလောင်းထည့်လိုက်မယ်မြေအိုးတွေကိုကျွန်တော်တို့တဲလေးထည့်ရမယ်
แต่อ้ายนี่รถแท้ๆไม่รู้เว้ยเนเน่ลิเว้ยเนเน่แท้ๆยาแม่แต่แท้ๆเนาะแท้ๆได้ดิอืมยาพี่เนาะมิวมิวเดี๋ยวมานี่มาแท้ๆได้ยောက်ตาดูล่ะมิวนี่มาแท้ๆดิสิเนาะเนาะสรุปแท้ๆแท้พี่ตัวพี่ဆိုလို့ရှင်ကျွန်တော်ဒီဘောမှာကျွန်တော်တို့တပြေပန်းအပေါ်ကနေထိုးထားပေးရမှာဖြစ်ပါတယ်ခင်ဗျာเนาะတပြေပန်းလေးထိုးလိုက်เนาะထိုးတာကဒီလိုလေးလင်းတင့်တယ်လို့လေးပေါ့ဗျာเนาะဒီလိုလေးအင်းဒီလိုလေးဆိုရရပြီအလင်းတင့်တယ်လို့ထိုးလိုက်เนาะကိုကျွန်တော်တို့အရင်ပုံမှန်ဆိုလို့ရှင်ဖျားအောင်ပန်းအောင်ထိုးတယ်ဆိုရေနဲ့ထိုးနေကြမလားအခုကကျွန်တော်တို့အဲနဲ့ထိုးတာเนาะแต้แต้နဲ့ထိုးတာပြီးတော့แต้တပြေပန်းเนาะဒီလိုမျိုးပါခင်ဗျာอืมဒီပုံစံလေးကဲဒါဆိုရပြီเนาะဆိုတော့ကျွန်တော်တို့ဒီမှာမြေအိုးလေးထဲမှာသဲတွေထည့်ထားတယ်ပြီးတော့အပေါ်ကနေကျွန်တော်တို့တပြေပန်းလေးထပ်ပြီးတော့มาထိုးလိုက်ပါတယ်ခင်ဗျာညာကင်း9နာရီအချိန်ခါမှာမြေအိုးလေးတွေကိုသဲတွေထည့်ပြီးတော့အပေါ်ကနေတပြေပန်းလေးထိုးပြီးတာနဲ့ကိုယ့်ရဲ့အိမ်ကမိမိအိမ်ကမြတ်စွာဘုရားမှာဒီတပြေပန်းအခက်အလက်လေးတွေနဲ့ထိုးထားတဲ့အိုးလေးကိုဒါကတ်လုပြီးတော့มาကျွန်တော်တို့အနေနဲ့ကဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆူတောင်းပေးတဲ့အချိန်ခါမှာဆိုရင်လေငွေကြေးတဲ့ပသက်လို့ခက်ခဲလေးတွေကြုံနေရတယ်ဒါအမြန်ဆုံးစင်ပြပါစေငွေကြေးထောက်ပံ့လေးတွေရရှိပါစေငွေဝင်ပါစေဆိုတဲ့အကြောင်းလေးဒါဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာကိုယ့်ရဲ့စိတ်ထဲမှာလက်ရှိမှာခက်ခဲလေးတွေဖြစ်နေလို့ဒါပြည်လဲရပြည်လဲချောင်းပေါ့ခင်ဗျာအလောက်ကန်လေးတွေစင်ပြေအောင်ငွေကြေးနဲ့ပသက်လို့အကူအညီထောက်ပံ့လေးတွေရအောင်မုံဘူးတွေများများရလို့ပဲဖြစ်ဖြစ်သို့မဟုတ်ဘောနပ်စ်တွေရလို့ပဲဖြစ်ဖြစ်ပေါ့ဗျာကိုယ့်ရဲ့အလောက်ကန်ကဈေးတွေပါရောင်းလို့ဈေးတွေရောင်းကောင်းငယ်လို့ဒါအဆင်ပြေတာမျိုးပဲဖြစ်ဖြစ်ပေါ့ကို့အနေနဲ့ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲလေးတွေကြုံနေရတယ်အကူအညီထောက်ပံ့လေးတွေရပါစီဆိုတဲ့အကြောင်းဆုတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာပြီးတော့ကို့အနေနဲ့ဒါမိမိအိမ်ကမြတ်စွာဘုရားထံမှာကတ်လူဆုတောင်းရမှာမျိုးပေါ့ဖခင်ခံတဲ့တဏီယာလောက်မှာထားပေးလိုက်မယ်ဆိုရပါတယ်ပန်းအိုးတွေထားတဲ့နေရာလေးမှာပဲထားမယ်ဆိုလဲအဆင်ပြေတယ်ကို့ရဲ့အိမ်ကဖခင်ခံကနည်းနည်းလေးသေးနေလို့ဘေးလေးမှာထိုင်ကုန်လေးနဲ့ထားမယ်ဆိုလဲရတယ်ပြဿနာမရှိဘူးအဓိကတော့ကျွန်တော်တို့အိမ်ရှိအိမ်မိမိရဲ့အိမ်ရှိကအဲ့လိုသပွဲကုန်ပေါ့နော်အိမ်ခံကသပွဲကုန်သို့မဟုတ်ကို့ရဲ့အိမ်ကဖခင်ခံတောင်းတဏီယာလောက်လေးမှာထားပေးမယ်ဆိုရင်ကိုအဆင်ပြေပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့ဆူတောင်းပေါ့ဗျာကိုကိုရိုင်းကဘာသာကြားဖြစ်တယ်ဆိုလို့ရှိရင်လည်းပြဿနာမရှိဘူးနော်ကိုယ့်ရဲ့အိမ်မှာရှိတဲ့ဧကန်းလေးမှာဒီပန်းလေးကိုတို့ဒီတပြေပန်းလေးနဲ့ဒီသဲလေးရေပြီးအိုးလေးရေထိုးထားပြီးတော့မှကို့အနေနဲ့ဆူတောင်းပေးရမှာပါခင်ဗျာငွေကြေးနဲ့ဆက်ဆက်ပြီးတော့မှအခက်ခဲလေးတွေဆင်ပြေပါစီဆိုတဲ့အကြောင်းနဲ့ငွေဝင်ပါစီဆိုတဲ့အကြောင်းလေးတွေဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာအဓိကကတော့ကျွန်တော်တို့ငွေကြေးနဲ့ပတ်သက်တဲ့ပြဿနာလေးတွေအဆင်ပြေဖို့အဓိကဗျာလက်ရှိမှာငွေကြေးနဲ့ပတ်သက်လို့အနည်းနဲ့များတာအခက်ခဲလေးတွေဖြစ်တတ်ကြရတယ်အဲ့အတွက်ကြောင့်ဒါဒီကိုငွေကြီးခက်ခဲပြီးပြီးလဲပါသေးပါเนาะဒီလိုလေးကျွန်တော်တို့ suit down လို့ရတာဖြစ်ပါတယ်ခင်ဗျညာခင်းအချိန်ခါလေးမှာလုပ်မယ်ဆိုရင်တော့ဒါအဆင်ပြေပါတယ်9နာရီခွင့်ကျင်လောက်ပါเนาะအကယ်၍ကိုကိုရိုင်ကညာခင်းမှာမအားဘူးမနှက်ခင်းမဲ့အားတယ်မနှက်ခင်းမဲ့ရရရလုပ်ချင်တယ်ဆိုလို့ရှင်လဲရတယ်ဆိုတော့ကိုကိုရိုင်ကမနှက်ခင်း9နာရီခွင့်ကျင်လောက်မှာလဲရရရကိုလုပ်လို့ရပါတယ်ခင်ဗျတကြံကျိုးရဲ့အိုးနဲ့ဆိုလဲရလာဆိုတော့ရတယ်ခင်ဗျတကြံကျိုးရဲ့အိုးနဲ့ဆိုလဲအဆင်ပြေတယ်ခင်ဗျပြဿနာမရှိဘူးကျွန်တော်ကတော့ဒီမှာပန်းနေဒီလိုထိုးရတာကကြတော့ဗျာဟိုတကြံအကျိုးအိုးနဲ့ဆိုရင်ကဘေးကြီးကိုကားသွားနိုင်နေဗျာအဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီမှာဟိုလိုလိုတက်တက်ရည်ရည်လေးဖြစ်နေအောင်လို့ကျွန်တော်ကအိုးလေးကိုဒါကြီးရလေးနဲ့ကျွန်တော်အယိုးတန်ဒီအိုးရှည်ရလေးနဲ့ကျွန်တော်သုံးပြထားတာဒီပုံစံလေးဖြစ်သွားမှာဒါကျွန်တော်ကစုမထားဘူးဆိုတာကျွန်တော်စုထားလိုက်ကျွန်တော်ပုံကြီးကွယ်သွားမှာဆိုလို့ဖထားနော်နော်ဒီမှာပန်းတစ်ခုကြားထဲမှာဝင်ပြောနေရတယ်နော်ဆိုတော့မနှက်ခင်းလုံးရင်လည်းရပါတယ်ညခင်းလုံးရင်လည်းရပါတယ်ခင်ဗျာအဓိကကတော့မိတ်ဆွေတို့ဒီငွေကြီးကက်ခဲဆက်ခက်ခဲလေးတွေဝင်ဝင်စီဖို့အတွက်ဒီဓာရီကအဓိကပါပဲခင်ဗျာဆိုတော့ဒီရရလေးကဒါကျွန်တော်ကိုယ်တိုင်လည်းစမ်းသပ်ပြီးတော့မှတကယ်လည်းအဆင်ပြေတဲ့ရရဖြစ်ပါတယ်ခင်ဗျာအဲ့အတွက်ကြောင့်ဒါမနှက်ဖြန်ထီတောင်မစောက်နိုင်တော့ဘဲနဲ့ဒါမိတ်ဆွေတို့ကိုဒီရရလေးလာမြဝေပေးရတာဖြစ်ပါတယ်ခင်ဗျာတဲကရေးဆိုရင်ရောရလာတယ်တဲကရေးဆိုရင်တော့အဆင်မပြေဘူးခင်ဗျအဲတဲကအချောက်လေးဆိုမှပဲအဆင်ပြေလောက်မယ်ခင်ဗျတပြေကဘဏ္ဍညွန့်လဲဆိုတော့အဲ့လိုမျိုးတော့ခွဲကြထားတာမရှိဘူးခင်ဗျတပြေကတော့အလင်းတင်းတယ်လို့ထုံးရင်ရတယ်ကျွန်တော်ခုလက်ရှိရဗျာ online bidding ကလည်းမဟုတ် online bidding မဟုတ်ဆိုတာ online မှာကျွန်တော်ဖုန်းနဲ့ဖောတဲ့ဟာရှိတယ်လေအဲ online bidding ကလည်းကျွန်တော်ဟောတာနားထားတော့ပတ်စံမဝင်ဘူးအဲ့ဒါနဲ့ကျွန်တော်ရေရလေးကောက်လိုက်တာတွတ်တဲ့သူအဆင်ပြေသွားအဲ့လိုမျိုးတကယ်အဆင်ပြေပြင်းနေဆိုတွတ်တဲ့သူကိုလမ်းကြောင်းရှာပြီးတော့ပြေးတာအဲ့လိုမျိုးဒါလေးကဒါကျွန်တော်ရေဒါကျွန်တော်ဟိုဟာ14ရက်နေ့ကရေတရာလေးလုပ်ထားတာပါခင်ဗျာဒါဒီနေ့ကျတော့အဆင်ပြေသွားတယ်ပေါ့နော်ဒါလေးကအဲ့ဒါကျွန်တော်လည်းမပြောလို့ကလည်းမရတော့ပြောရလည်းပြောချင်နေအဲ့လိုမျိုးအဲ့ဒါနဲ့လာပြောလိုက်တာတဲတဲကိုရေထည့်ရမလားမထည့်ရအောင်တော့အထဲထဲမှာတဲတဲကြီးပဲခင်ဗျာအထဲထဲမှာတဲတဲကြီးပဲတဲတဲကိုရေမထည့်ရပါဘူးခင်ဗျာတဲတဲကိုရေမထည့်ရပါဘူးခင်ဗျာအနေပြန်ဆုံးရမလဲဆိုတော့ကျွန်တော်တို့ဒီနေ့ညလိုမျိုးကတ်တာမလားကျွန်တော်တို့2ရက်လောက်ကထားလို့ရတယ်ဗျာအရင်ကြီးတော့မညိုးသွားပါဘူးအရင်ညိုးသွားပြီဆိုလို့ရှင်တော့တပြေကလေးတွေဖယ်ပြီးတော့မှဆုံလိုက်တော့ပေါ့ဗျာဒါဆိုရတယ်လीเนาะ